င်းနေရာဆေးမြားလိုက်တာအသေးထိလိမ့်မယ်မင်းပုံမှန်စားနေတဲ့အစားအသောက်တွေထဲမှာစိုးစိတွေပါလို့အသေးကိုထိနေတာပဲမင်း liver မတောက်ထားဘူးလား liver ကပါလေတဘာဝဆေးဘက်ဝင်ပေရှင်မျိုးနဲ့ထုတ်လုပ်ထားတဲ့ liver အသေးအားဆေးကိုနေ့စဉ်တောက်သုံးခြင်းဖြင့်အသေးစွမ်းဆောင်မှုအားကိုကောင်းမွန်စေပါတယ်အသေးအတွက်မစိုးရင်ပါနဲ့ live of အသေးအားစပြန်မယ် now ပြီးတော့မှတွေးတွေစစ်ပြီးတော့မှဗန်းဆက်လုပ်မှာလဲ ultra sound ဆိုတာမဖြစ်မနေရ ultra sound ဆိုတာဘာပြောရလဲဆိုတော့ဒီအတန်လိုင်းရောင်ကြီးလေးတွေကိုအသေးလေးကိုဖြတ်ခိုင်းလိုက်တာဖြတ်ခိုင်းလိုက်တဲ့မှာသူဖြတ်တန်းတဲ့ပုံမူတည်ပြီးတော့မပြော့တယ်မာတယ်ဒါပေါ်မူတည်ပြီးအဲ့ဒါကွန်ပျူတာကနေပုံဖုံးလိုက်တော့အသေးကြီးလားအသေးမာလားအသေးချောက်လားဘိုက်ထဲမှာရေရှိလာဒါတွေကုန်တည်တာပေါ့အလားဆောင်ကတော့အသေးချောက်တာမှာတော့တည်တော့တည်တယ်တော်တော်ကြီးနောက်ကျမှတည်တယ်တော်တော်ကြီးနောက်ကျမှအသေးချောက်တယ်ဆိုတော့တည်တယ်အသေးကင်ဆာဟုတ်မဟုတ်ပဏာမစစ်စီတယ်မလို့ပြောတော့ကြတယ်နောက်တစ်ခုဒီနေ့ခေတ်မှာဘာတွေခေတ်စားလာလဲဆိုတော့ရန်ကုန်မြို့မှာလည်း၃လေးနေရာမှာရှိတယ်မန္တလေးမှာလည်းရတယ်fibrous scan ပေါ့ fibro scan fibrous အသေးမှန်နှုန်းကိုတိုင်တယ်သူကအသေးချောက်တယ်ဆိုတာအထောက်ဆောင်နဲ့ကြည့်ရင်အသေးနည်းနည်းချောက်တယ်မြဲမြဲချောက်လို့ပဲပြောမယ် fibrous scan ကတော့မဟုတ်ဘူးစစ်ကိုထားတယ်သူကအသေးချောက်နှုန်းက30အထက်8လောက်အထက်ဆိုရင်အသေးချောက်တယ်ယူဆတာသူကတော့အဆင့်ကလည်း1 2 3 4 4ဆင့်ရှိတယ်အဲ့တော့အဆင့်က4အသေးချောက်နှုန်းကဘယ်လောက်လဲအဆင့်လေးချင်းအတူတူအသက်ချောင်းလုံးက16နောက်တစ်ခါလှုပ်လိုက်တော့36ဟာမင့်တော့6သွား80လောက်ဆိုတက်ကုန်သွားပြီအဲ့တော့အသက်ချောင်းလုံးကမဖြစ်မနေအသက်ကရှိတဲ့လူတွေနဲ့6လတစ်ခါတိုင်းတာတဲ့နဲ့အရာပဲအသက်6တာဆက်ဆိုးနေလားပြန်ရော့လားပျောက်နိုင်လားဆိုအချက်လက်တွေကိုပြောမှာပေါ့နော်အဲ့တော့ခက်ကလည်းတိုးတက်တာပြောင်းလဲလာလို့လူနိုင်အတွက်လည်းအသက်ရှိဖို့နီးလန်းနေတော့အများကြီးကောင်းတော့နောက်တစ်ခုကောင်းတာဒီအသက်6နှုန်းတိုင်းတဲ့ဆက်တည်းအသက်6နှုန်းနဲ့မကပဲအသက်စီဖုံးနှုန်းနဲ့တိုင်းလို့ရတယ် fatty liver and ultrasound ကပြောနိုင်မယ် mild fatty liver moderate fatty liver မဟုတ်ဘူးသူကခဏနဲ့ပြောလိုက်မယ်200 256 355 350 200ကျော်ရင်စပြီးအစီဖုံးပြီပေါ့300ကျော်ရင်တော့တော်တော်ဆိုးတဲ့ကလေးရောက်သွားပြီအဲ့တော့ပြန်ပြောမယ် ultrasound တဲ့အသက်6နှုန်းအသက်7နှုန်းတိုင်းလို့ကောင်းတဲ့ဆက်က fibro scan ပေါ့ fibro scan ဆိုမှမျိုးစုံဆက်တွေပေါ်နေပြီမယ်လို့တရုတ်ပြလာဈေးချိုလေးရဲ့ echo sensor တော့အကောင်းဆုံးပဲ eco scan echo sensor ပြင်သစ်ကလောက်တာအကောင်းဆုံးဆက်ပဲသူအသက်မှာအစီဘလောက်ဖုံးနေဆိုတာဆက်နဲ့ပြောမယ်ခဏန်းနဲ့ပြောမယ်အသက်ဘလောက်6တယ်ဆိုတာကိုခဏန်းနဲ့ပြောမယ်ဒါကြောင့်တဲရောကဖြစ်တယ်လို့ယူဆရင်တော့မဖြစ်မနေ fibro scan နဲ့တိုင်းတာဟုတ်ပြီတိုင်းတာမှာအခုအာထဆောင်ပြီးပြီဖက်စကန်ပြီးပြီနောက်တစ်ဆင့်ဆက်ဆက်မှာတော့ MRI သို့မဟုတ်CT scan ပေါ့အဲ့တော့ MRI အကြောင်းပြောမယ် MRI Magnetic Resonance Imaging ပေါ့ Resonance ဆိုတာအတန်လိုင်းတန်လိုင်းလိုင်းလေးတွေနဲ့အတန်လိုင်းကပုံပေါ်တဲ့ဆက်ပေါ်သူကတော့ဒါအကြီးမပါဘူးစစ်ကြည့်ရဲဆက်ပေါ်မူတည်ပြီးတော့အဆင့်မြင့်လာအဆင့်နိုင်လာမူတည်တယ် Now CT scan computerized tomography လို့ခေါ်တယ်အပိုင်းလိုက်အပိုင်းလိုက်အသေးအလွှာကိုဒါအကြီးသူကအများကြီးသုံးရတယ်အလွှာတွေဖြတ်တော့ဘယ်လောက်ဖြတ်လဲ64ခုဖြတ်တယ်ဆိုရင် 64 slice အများဆုံးဖြတ်နာတော့ 128 sliceတန်းဆက်ရှစ် slice ဖြတ်တယ်ဆိုရင်ဒါတမျိုးပေါ့နော်အဲ့ဒါပေါ်မူတည်ပြီးသူကတော့အလုံးအခဲကင်ဆာဟုတ်မဟုတ်ဘယ်နှားမှာရှိတယ်ဘာတွေဖြစ်တယ်ကြောက်ကွက်ထဲမှာလားတဲကြိတ်ထဲမှာလားသိပြီ CT scan သို့တော် CT scan တောင်းညပါစီအတွက်မလို့အဖဲတော့မြိုက်တယ်စန်တလက်နဲ့စန်တတမှာဟောတွေးဖြေမှာဟောကင်ဆာတင်တယ်အာရဆောင်းမအောင်ကင်းတာပဲထင်းတယ်လိုအပ်တယ်ထင်းမှသာရိုက်တဲ့နှုတ်မွေလူတကိုယ်လုံးကိုရိုက်လိုက်ရင်ဝင်သွားတဲ့တောင်းညာနဲတာမဟုတ်ဘူး CT scan တော့လွယ်လွယ်မြိုက်ပါမယ်အမှန်တရားတော့
ဆက်နေပြောမယ်ဆိုရင်မြန်မာပြအမရိုင်းနေနေစိတ်တိုင်းကြဝယ်အသိမရှိသေးဘူးပေါ့နော်အမရိုင်းအဲ့တော့စမ်းသစ်စစ်စစ်ရတော့ဒါတွေအကုန်ပဲပေါ့ပထမဆုံးပြန်စမ်းမှာအသေးရောကလက္ခဏာပေါ်ပြီးဆိုရင် VOC ပို့ဖို့မဟုတ်စေအသေးဖန်ရှင်ကောင်းကောင်းအယ်ဘူမင်းပရိုတိုမင်တိုင်းစီဘီပလေးလက်ဒါဝစေအသေးထိခဲ့မှုရှိမရှိ bilirubin ALD, ASD tadi ose ya tam tau di jen GGD ose piro ma ada ba luar deka ma amya ultrasound ose se ama ultrasound ni de chau la de si pung na tadi piro ma piro ma di fibrous cancer အသေးစီဖုံလုံးနဲ့အသေးချောင်းလုံးဆက်တိုင်းနေအောင်ဆက်ပြီးတော့အဲ့ဒီမှာဒစင်ဆက်သွားမယ်ဆိုလို့ရှိရင်အဲ MRI တို့မို့ CT scan ဆက်မယ်ဒီနေ့နဲ့အစဉ်စဉ်ဆက်ရပါတယ်လို့ဒါတွေကိုအသေးရောဂါလို့ထင်နေသူအသေးဝေနာရှင်နေနဲ့ဆက်ဖို့လိုအပ်ပါတယ်လို့ဆရာပြောပြမှာ CFM caring for well-being